ဆိုရည်နဲ့နာကျင်စွာလွယုံစေနားလေမှုရည်နဲ့ကျင်နာစွာရင်နေမှာခုလုံးပြင်ပေးမယ်အမေမြတ်တိုင်ကိုအခုချိန်မှာပြန်လေတန်းတားမိရဲ့အစိတ်တွေတင်နေတဲ့ချိန်စားလို့ဘဝတွေမှာအရေးတွေများစွာနဲ့ခန္ဓာကိုယ်တစ်ခုလုံးကို